quando di pomini တော်တော်များများကတော်တော်များများတော့သားတွေเนาะတော်သူတော်သားတွေများများတယ်ဆိုလို့ကအဝေးကြီးရနေလာကြတယ်မိသားစုတွေဆိုတာလည်းအဝေးကြီးပဲအဲ့တော့ဖုန်းကြီးတွေကိုဒီထောင်စာတွေ့ဖို့ကိစ္စကြတော့တော်တော်ခက်ခက်ခဲခဲဟိုရင်ဆိုင်ရတယ်လို့ဦးဇင်းတော်ကြားတယ်အဲ့တော့ဒီဆရာတော်ကြီးတွေတို့ကွန်သူထောင်ထဲမှာရှိတဲ့အခါကြတော့ဒီဆရာတော်ကြီးတွေကိုထောင်စာတွေ့တာလို့ပါလို့ကြတော့ဘယ်လိုမျိုးတွေ့ကြလဲ အဲ့ဒါကြာဦးနှစ်ပိုင်းရှိရတယ်ဆရာတော်ကြီးတွေမှာကြာတော့သူတို့အတွက်ကနည်းနည်းလေးလွယ်တယ်ဗျလွယ်ဆိုတာသူတို့တကာတွေကလည်းအဲ့လိုပေါ့လေဆရာတော်ကြီးလည်းရှင်းရှင်းတောက်တယ်ဆိုတော့သူတို့တကာတွေကလည်းသူတန်မှန်ချမ်းသာပြီးရှင်းရှင်းတောက်တယ်လို့လည်းရှိကြတာပါဗျဟုတ်ဆိုတော့သူတို့တွေကအဲ့လိုမျိုးမှာတကာတယောက်နေတဲ့သူတို့ပေးတွေ့တယ်ဗျဆရာတော်ကြီးတွေပေါ့အဲ့တန်ခါင
မယ်ဩနောက်တစ်ခုကသူတို့ရဲ့ဒီဂလူကွန်လည်းဟိုအရင်တော့ကဟိုတကောင်စင်းဝင်နေဖြစ်ရမှာပေါ့ဆိုတော့ရန်ကုန်ဝင်သွားပြီးမှတော့တကောင်စင်းတော့မဟုတ်ဘူးဒါပေမဲ့သူတို့မိဘတွေဒီတကောင်စင်းနဲ့မှာတကောင်စင်းနဲ့မှာမရှိတာပေါ့အဲ့လူတွေပဲတွေ့ပြန်ကြရတယ်ကျန်တဲ့လူတွေတော့တွေ့ဝင်မေးအဲ့တော့သူတို့တွေကတော်ကြီးတွေဟိုဝီးရဲ့နေလာတော့ဘလို့လို့ဒီထောင်ဝင်စားလာတွေ့နိုင်ကြမလဲအဲ့ဒါပေါ့ဗျာအဲ့ဒါကြောင့်စိုးတာပေါ့ဘလို့ကွန်မျိုးဆိုတော့ချို့တွေကဟိုထောင်ဝင်စားလာတွေ့ဖို့နေနေတာသူတို့တော့မှနတ်မှန်တာမဟုတ်ဘူးလေအင်းဒီလိုမိသားစုတွေရှိတာပေါ့ဆိုတော့ခြေကွဲဖို့ကောင်းပါတယ်ချို့ဆိုလို့ရှိရင်ဗာသတင်းမှမကြားရပဲနဲ့ထောင်စားလာလဲတွေ့လဲတွေ့လိုက်ပေါ့သူတို့ရဲ့မိသားစုတွေကဟိုပေသွားပြီဆိုတဲ့သတင်းမျိုးကြားရတဲ့အခါမှာအထဲမှာဟိုစိတ်ကကြပြီးတော့နေတဲ့လူတွေလည်းတွေ့ရတာပေါ့ဒါကတော့ဟိုပုပ်ပြီးထောင်စားလာတွေ့တဲ့လူကထောင်စားလာလာဟိုအထဲကလူပေါ့ထောင်စားလာတွေ့တဲ့လူပေါ့ဩဆိုတော့သူတို့မှလာမတွေ့နိုင်ဘူးလေခင်ဗျာဥမာဆိုလို့ရှိရင်ဟိုတချို့ရဟန်းတစ်ပါးဆိုလို့ရှိရင် तू ကသူ့ရဲ့နေရာတောင်းတာပါဗျာဟွန်းဆိုတော့ तू ကမေမေဒီနေရာတွေကြာဟွန်းဆိုတော့တောင်းတာနေရန်ကုန်လာလာဖို့ဆိုတော့လမ်းကြီးကသူတို့မှာပြဿနာအကြီးကြီးတယ်ဗျာဩဆိုတော့ဒီချိန်မှာတော့သူတို့ကလာတယ်တဲ့အဲ့လိုသူတို့ရဲ့ပိုင်နဲ့ဒီဘလူးကွန်လည်းပဲကင်းလာမသိဘူးကြာအဲ့ဒါကိုသူတို့တူပြီးတော့ရောင်းလိုက်တယ်ဗောဟွန်းတော့အဲ့ငွေလေးနဲ့လာဩဆိုတော့ဒါတွေ့ချင်းဆုံးလို့ဟွန်းဆိုတော့တွေ့ချင်းလို့ဆိုတော့အဲ့ဒီဇကြိတ်ကပဲနဲတာပါဘူးဗျာ။ဟိုတွေ့ရတဲ့ချိန်ကတော့ဘလောက်ရှင်တာကို15မိနစ်ပဲတွေ့ရတယ်။အဲ့ဒီအတွက်ကဒီပဲကင်းတစ်ဝက်လောက်ကိုရောင်းရတယ်ဆိုတော့ဒါဟုတ်တော့ကလွန်ခဲ့တဲ့ရှင်ပြာဟို97လောက်ပါဗျာ။ဆိုတော့အခုဆိုရင်ဒီဇက်ကြာကြည့်ပေါ့ဒီရန်ကုန်မှာနေတဲ့လူတော်မှာတောင်းကလာနေပြီးမြူလွသွားဖို့လွယ်တာမှမဟုတ်ဘူး။လွယ်တာမဟုတ်တော့ဘူး။အဲ့တော့နေရလာတဲ့သူတို့တော့စဉ်းစားကြည့်တော့အဲ့တော့ဒီဖုန်းကြီးတွေကိုထောင်ဝင်စားတွေ့ဖို့ကိစ္စမှာဘယ်လိုလုပ်တဲ့နယ်လို့ကောင်းလို့ထင်တယ်ဆိုလိုတာဒီဖုန်းကြီးတွေကနေပြီးတော့ဆွပြီးတော့ဒီတန်ဃာတွေကိုထောင်ဝင်စားတွေ့ဖို့ဖြစ်နိုင်မဖြစ်နိုင်ကိုကောင်းတို့ဘယ်လိုမြင်လဲဟုတ်လားတတိတော်ပြောတယ်သူတို့ကတော့ခွင့်ပြုမှာမဟုတ်ဘူးခင်ဗျာမဟုတ်ဆိုသူတို့ကဒီဘယ်လိုကောင်းလဲဟိုသူတို့စီကမ်းမှာသူတို့ကဟိုဖုန်းကြီးလို့သူတို့ကသတ်မှတ်တော့မဟုတ်ဘူးလေသူတို့ကထောင်ကြတယောက်လို့ပဲအကျဉ်းသမားတယောက်လို့သူတို့ကသတ်မှတ်တော့ဟုတ်ဟွန်းဆိုတော့သူတို့ကကျင်းတောင်ဒါလို့ကြရတယ်နော်သူတို့ကသူတို့ရဲ့ကျင်းတောင်ဥပဒေကိုသူတို့ကတိကျလိုက်တာလေ။ဟိုလူကုန်လဲပေးရမဲ့တာမျိုးစံမာကြီးကိစ္စကြီးကြားလို့ရှိရင်ဒါမသိကြိုးကြုံစောင်းမလား။အဲ့လိုမျိုးစီကံကြရတယ်နော်သူတို့ကဟိုမိသားစုဖြစ်ရမယ်ဆိုတဲ့အားလည်းကံယူပေးလို့ရမှာပေါ့။အော်ဆရာတော်ကြီးတွေကြတော့ခုနကပြောလို့ဒီဒကာရီနဲ့တွေ့ပြီးတွေ့ပေးခိုင်းတယ်ပေါ့နော်တွေ့ပေးတယ်ပေါ့။အဲ့တော့တန်ခါငယ်တွေကြတော့အဲ့လိုပေးမတွေ့တဲ့အခါကြတော့ဟိုတော်တော်လေးကိုထဲထဲမှာထောင်ကြနေရတဲ့တန်ခါငယ်တွေနေနဲ့တော်တော်ထောင်ဒုက္ခရောက်မှာပေါ့ဒါဆိုရင်ဒုက္ခရောက်တာပေါ့ဗျာဒုက္ခရောက်တယ်ဆိုတော့ခုနကတော့စိတ်ဓာတ်ရေးရပိုင်းပေါ့ဆိုတော့ထောင်ဝင်စားတစ်ခေါက်သွားတွေးလိုက်တဲ့အခါမျိုးမှာဘာပဲဖြစ်ဖြစ်ပေါ့ဗျာအထဲမှာကြက်တဲတဲ့ဟာကိုကိုမိသားစုနဲ့တွေ့တော့ဘာပဲဖြစ်ဖြစ်ဒီနေ့လေးစိတ်ပြေကြတာပေါ့ဒါပေမဲ့ဒါခဏမှန်းပြေတယ်ပြေပေါ့ဗျာဥပမာခုလိုမျိုးတည်င်းမျိုးဘာမျိုးကြားရဆိုရင်တော့ဒါတွေကအထဲမှာပြန်ပြန်ကြတာပေါ့ဆိုတော့ဘလို့ကြိုက်ကြရင်ဘလောက်တိုးတက်နေပါလဲဆိုတော့20ရာစုခေတ်လောက်မှာဟိုထောင်ဝင်စားပြန်တွေ့လာတွေ့ပြီးပြန်လာတဲ့လူနာမှာဝိုင်းနေတဲ့ဟာရှင်မရရွာတွေကမှကွက်စိတ်ပြောတဲ့အားနဲ့အတူတူပဲဗျ။အော်ဆိုတော့အဲ့ဒီသူပြန်ပြောတဲ့ဟာကိုနားထောင်ပြီးတော့ကလည်းဟိုအပြင်ကိုလွမ်းကြတာပေါ့ဒါလူတွေဟုတ်ဗျာဟိုလူကုန်လည်းကိုယ်တိုင်းကြီးကောင်းဖို့အတွက်လုပ်တယ်ဆိုပေမဲ့လူဆိုတာကတော့လွမ်းတဲ့စိတ်ပဲရှိမယ်သူ့ရဲ့ဟိုနေပုရုဇင်းနဲ့ခြေသေးတာဟုတ်ပုရုဇင်းစိတ်ပဲဟုတ်ရနော်။ဆိုတော့ဟိုအဲ့ဒီခါမျိုးမှာလူတွေကပြီးလို့ရှိရင်နားထောင်ပြီးတော့ကြည့်လိုက်လို့ရှိရင်လူတွေကငြိမ်ကြပါလားဗျာ
တိုင်းချိန်မှာကိုတို့နဲ့ပုံပေါ်အိမ်နေပြန်ရောက်လို့နေနေပေါ့နော်ဆိုတော့ဘယ်နေ့လွတ်မယ်ဆိုတဲ့ဟာလည်းမသိဘူးညာတေဘအဲ့တော့ဒီတန်ခါငယ်တွေကိုတော်တော်ဥစဉ်လို့လည်းတော်တော်လေးစိတ်ပူတယ်လေဘယ်လိုများကူညီရမလဲဆိုတာဥမာတော့ထားပါတော့ဒီမိသားစုတွေကိုလမ်းစိတ်ပေးတာတော့ဘာလို့အဲ့လိုတော့မဖြစ်နိုင်ဘူးလားမိသားစုဝင်တွေပေါ့လေထားပါတော့ထောင်ကျနေတဲ့တန်ခါတွေအဲတန်ခါငယ်တွေပေါ့နော်သူတို့ရဲ့မိသားစုတွေကိုလမ်းစိတ်ပေးတာပါညာဆိုလို့ရှိရင်နောက်အနေနဲ့ဒီလိုမျိုးပတ်သက်ပေးတဲ့အတွက်ဟာဒါပြပထောက်ပံ့နေတယ်လို့များပြောတာမျိုးတော့ဖြစ်နိုင်မလားအဲ့ဒါဒါကသူတို့အဲ့လိုမျိုးကိုလုပ်မယ်ဆိုရင်သူတို့ကအကြီးအကျယ်သူတို့ကလုပ်မှာပြီးခဲ့တဲ့သတင်းစာရှင်းလင်းပွဲတော်မှာဟိုသူတို့ကသူတို့တတ်ချင်တယ်တိမ်ငနာနေတယ်သူတို့ကဟိုပြည88ကျောင်းသားတွေဘယ်လောက်ဘယ်လိုကဘယ်လိုဘယ်လောက်ထောက်တယ်ဘယ်လောက်ထောက်တယ်ဆိုပြီးသူတို့ကလုပ်တော့ဆိုဒါတွေကသူတို့ကနိုင်ငံတကာကိုပြန်ပြီးသူတို့ကခြေပကျင်တယ်ဟိုလူခုံလဲအထက်ကပြည်သူတွေကတကယ်စိတ်ပါလို့မဟုတ်ဘူးသွေးတို့လှုပ်စော်လို့လှုပ်ပါတယ်ဆိုတဲ့ဟာကိုပြောကျင်တော့ခုနလိုမျိုးအပြင်အလူတွေထူမယ်လို့သိတယ်ဆိုရင်တော့သူတို့ကဒါအကြီးအကျယ်ချဲ့ပါပဲ။လူတာတော့မဟုတ်ဘူးလေ။ဟိုဒီတန်ခါငယ်ရဲ့မိသားစုတွေကိုသူတို့တွေထောင်ဝင်စာသွားတွေ့နေအောင်ပတ်စံပေးတာတော့ဘာလို့ပြောတာ။ဒါကတော့ကောင်းတယ်ဗျာ။ဟိုတိတ်သွားတော့ခုနလာတော့သူတို့ကအသုံးချမှာပဲ။ဘယ်လိုမျိုးတွေအသုံးချလာလဲ။အသုံးချမသွားလို့လေဒါပြပနေပြီးတော့ဒါသွေးထိုးလုံတော့တာပေါ့။အဲ့ဒါမျိုးအခုတော့မှတန်ခါအစ်စ်တွေကိုသူတို့ကဒီဟာမှာပါတဲ့တန်ခါတွေအားလုံးကတန်ခါအစ်စ်မဟုတ်ဘူး။တန်ခါအတုပါလို့ပြောတော့တကယ်တမ်းသူလို့ရှိရင်တော့ဒါကြီးလုတ်တင်တာဟိုမဟာနာယကအဖွဲ့ကလုတ်တင်တာပေါ့တန်နိုင်ငံတကာမှာနိုင်ငံတကာမှာနာယကအဖွဲ့ကလုတ်တင်တဲ့ကိစ္စတခုပဲဟိုတန်ငါပဲဆိုတဲ့ဟာကိုဖတ်ဖို့တင်တာပေါ့ဟိုချိန်တုန်းကပါခဲ့တဲ့ဆရာတော်ဦးကြီးလောကကိုလည်းအခုကဘယ်လိုဖြစ်တယ်လဲမသိဘူးအမှန်တပည့်တော်တို့သိကြတော့ဗုဒ္ဓဘာသာမှာမှန်တာကိုပဲပြောကြတာဟုမှားတာကိုသိရတာနဲ့ရင်ငုံနေရဆိုရင်အဘိအမြောက်ဘူးအဘိအမြောက်ထဲမှာပါတာပဲဒါရှင်းရှင်းလေးပဲဗျာဒါကဘယ်လိုခေါ်လဲဆိုတော့ကြောက်လို့ပါဆိုတဲ့ဟာမဟုတ်တော့ဘူးဗျာဆိုတော့ဘုရားဘာသာမှာရှိတာကိုယုံကြည်တဲ့ဟာကိုတည်တဲ့အထိတော်မှာဟိုဆွဲပြီးကြင်ကြံမယ်ဆိုတဲ့ဟာမျိုးလည်းရှိတာဘူးဗျာဆိုတော့အခုကဘူးပေါ့ဒါရီယာသာသနာတုပါဗျာဆိုတဲ့ဟာကိုဝင်ကြီးကရှောက်တာကိုဒါကမျိုးပဲနှုတ်ဆက်နေတာလေဒါဝန်ခံခြင်းသဘောတူတူဖြစ်တာပဲဟုတ်ပြီကောနော်အဲ့တော့ကောနူနောက်ဆုံးအနေနဲ့ဒီပြည်သူလူထုတွေရောနောက်တန်ဃာတုတွေရောဗာမျက်ပြောခြင်းလဲအကဲထောင်ကျနေတဲ့လူတွေကိုအားပေးစကားဗာမျက်ပြောခြင်းလဲကောနော်ဒီလိုပြောနေတော့လည်းလူပေါ်ဒီထောင်ထဲမှာကြာတဲ့ရဲဘော်တွေကဒီလိုထင်ပါတယ်ဒီလိုနေခဲ့တယ်လို့ပဲဟိုအုပ်စုဖွဲ့ပြီးစားတော့ကြမယ်လို့ထင်တာပဲလေဆိုတော့အဲ့လိုမျိုးလုပ်တယ်ဆိုလို့ရှိရင်တော့ထောင်ဝန်စာသွားနိုင်တဲ့လူကိုအထက်ရပြည်သူတွေကကိုတတ်နိုင်တဲ့များဝိုင်းဝန်းထောက်ခံကြပါလို့ဆိုထောင်ထဲမှာထောင်တစ်ပင်းထောင်ရင်းနဲ့စားမယ်ဆိုရင်တော့ကျွန်တော်တို့ချစ်တဲ့ရဲဘော်တွေကလောကပလဲရနဲ့ပြန်ထွက်လာပါပဲလွတ်တယ်ဆိုရင်တော့မှလောကတွေကတန်းစီပြီးပါလာပါပဲဆိုတော့အဲ့ဒီအတွက်အဟာရဖြစ်အောင်အားလုံးကတော့ကိုတတ်နိုင်တဲ့အားနဲ့ဝိုင်းမှုကူညီကြဖို့လိုမယ်လို့ထင်တယ်အဲ့တော့ဒီထောင်ဝန်စာသွားတွေ့တဲ့လူတော့ဒီပေးခြင်းတော့ပေးလို့ရတယ်ဆိုတဲ့သဘောလား။သူတို့အဲ့လိုလည်းမဟုတ်ဘူးကွာသူတို့အကန့်အသတ်ရှိတယ်။သူတို့မှာရွရွခက်တုံးသွားဆိုရင်အသားဆိုရင်တပိတ်တာချက်ပြီးလို့ရတယ်။မပြီးကြော်ဆိုတပိတ်တာပေါ့။အော်ဆိုတော့ဟိုကျန်တဲ့အသီးနှံတွေစိတ်လိတ်တွေအဲ့ဒါမျိုးလိုဗျာ။အကုန်။လူကတော့တောက်တော့မတောက်တော့စိတ်လိတ်ရတော့ယူကြတာဘာလို့ဆိုတော့အထဲမှာစိတ်လိတ်ကပတ်စံဟုတ်ဗျာ။အော်။ဆိုစိတ်လိတ်နဲ့ဟိုရေချိုးတဲ့နေရာမှာစိတ်လိတ်ပြီးရေပြင်းလာချိုးရတာမျိုးရှိတယ်ဗျာ။အော်ဆိုတော့ဒါတွေကတော့ဟိုမရှိမဖြစ်စေးတခုလိုပဲလူတဲ့ကိစ္စအဟောစိတ်လိတ်များများပေးရင်ထဲထဲမှာပတ်ဆံရတယ်အဲ့ဒါပေါ့လားပတ်ဆံရမှာကြာဘူးဘယ်လိုခေါ်လဲပြန်ရောင်းပေါ့စိတ်လိတ်ကပတ်ဆံတယ်ပေါ့ဗျာဟောပတ်ဆံဖြစ်သုံးတဲ့ဟောလက်ဟောပေါ့သုံးတဲ့ကိရိယာတစ်ခုပေါ့ဟောဆက်ကူဖြစ်သုံးရတာပေါ့ပတ်ဆံဆက်ကူဖြစ်သုံးရတာဟုတ်ပြီဟုတ်ပြီကောသူခုလိုရှင်းပြတဲ့အတွက်ကျေးဇူးပါပဲပြီးတော့လေကျေးဇူးပါဗျာ